ဟဲ့ဘုံကြီးတွေကလေကွာသူတို့ချစ်သလားဒီမေကုန်းလေကွာငါနည်းနည်းလေးပြင်ချင်တယ်ကွာဘာလို့လဲဆိုတော့ကွာဘုံကြီးတွေအားလုံးကတီလာသမာဓိပညာတွေနဲ့ပြည့်စုံနေတာမဟုတ်ကွာဒီမှာတချို့ဘုံကြီးဆိုရင်ကွာ၅ပါးတီလာတော့မပြည့်ဘူးအရဲတော့တဲ့ဘုံကြီးတွေကိုငါမြင်ဘူးတဲ့ကွာဒါကြတော့မေကုန်းနည်းနည်းငါပြောင်းချင်ကွာဘယ်လိုလဲတန်ခါကုံနဲ့ပြည့်စုံတဲ့တန်ခါတော်တွေကသူတို့ချစ်သလားဆိုပြီးတော့မေးတာခါကြတော့နည်းနည်းပို့ပြီးတော့ကောင်းတယ်ဟုတ်ပြီကွာဒါဆိုရင်တန်ခါကုံနဲ့ပြည့်စုံတဲ့တန်ခါတော်တွေကသူတို့ချစ်လားကွာသူတို့ကိုသူတို့မချစ်ဘူးဟဲ့မချစ်ဘူးဆိုရင်ကွာသူတို့တွေကဘာဖြစ်လို့ရေချိုးတာလဲဘာဖြစ်လို့သင်္ကန်းတွေတက်တရဝတ်ပြီးတော့ဆွန့်ခံသွားရတာလဲကွာပြန်ဘာဖြစ်လို့ထမင်းစားရတာလဲဘာဖြစ်လို့ဆေးတွေတောက်တာလဲဘာဖြစ်လို့ကြောင်းနေမှာနေတာလဲကွာဘာဖြစ်လို့သူတို့မရက်ဆက်တာလဲကွာဒီမှာကြည့်ကွာမင်းကငယ်တော့ကင်းမြင်းကြောထားလို့ကွာအနာတွေပါလေတော့ရဘူးမှာပေါ့အိမ်ငါရဘူးတယ်ကွာဒါဆိုရင်မင်းကအဲ့ဒီအနာတွေကိုကွာအရက်ပြန်နဲ့ယူရဲရလေးဆေးတယ်ပြီးတော့ရင်ဆေးကိုလည်းယူရဲရလေးထည့်တယ်ပြန်ပတ်တီးကိုလည်းတိတိချာချာလေးပတ်ထားတယ်ကွာပြန်ဟိုဒီမတိုင်းမအောင်လဲတေချာလေးကြီးဆိုင်တယ်ကွာပြန်သူများတွေလာပြီးတော့မတိုင်းမအောင်လဲမင်းတေချာလေးကြီးဆိုင်တယ်အဲ့ဒါမင်းကကွာအဲ့ဒီအနာတွေကိုချစ်လို့အဲ့လိုမျိုးလောက်တာလားကွာအေးကွာငါရဲ့အနာတွေကိုချစ်လို့တော့အဲ့လိုမျိုးရွေးရလောက်တာမဟုတ်ကွာတကယ်လို့ငါတေချာလေးဆေးတွေပါတွေမထည့်ဘူးဆိုရင်လည်းကွာအဲ့ဒီအနာကိုပို့ဆိုးသွားနိုင်တယ်ဘေးတွေပါတွေမှာထိမိခိုင်းမိပြီဆိုရင်တော့ကွာကိုပဲနာမှာလေကွာဟုတ်တယ်မလားဒါတော့ကိုကအတက်နိုင်ဆုံးကောင်းကောင်းလေးထားတာကွာပတ်တီးတွေပါတွေမစီဘူးဆိုရင်တော့ကွာသွေးတွေပိုထွက်ပြီးတော့ကွာကိုအတွက်ပဲဆိုးကျိုးတွေရှိတယ်ကွာအဲကြောင့်မို့ကအနာကိုတော့မချစ်ဘူးဒါပေမဲ့ငါအဲ့လိုမျိုးအနာကိုတော့တေချာလေးဂိမ်းဆိုင်ပြီးတော့ရွေးရလေးနဲ့ပြုစုတယ်ပေါ့မင်းရဲ့အနာကိုမချစ်ဘူးဒါပေမဲ့ရွေးရလေးပြုစုတဲ့အတိုင်းပဲတန်ဃာတော်တွေကလည်းသူတို့မချစ်ဘူးဒါပေမဲ့တေချာလေးပြုစုကြတယ်ကွာရေတွေပါလေချိုးရဲဆိုတာကကြတော့သူတို့တွေခန္ဓာကိုယ်နဲ့အနန္တမကောင်းတဲ့အနန္တတွေမထွက်အောင်ကွာပြီးတော့နောက်တစ်ခုကလန်းဆန်းလေးဖြစ်အောင်အဲ့လိုမျိုးလန်းဆန်းလေးအနန္တတွေမကောင်းတာတွေမရှိတဲ့အချိန်ဆိုရင်တရားမှဖို့တော့အဆင်ပြေအောင်ကွာစွန်သုံးလဲဆိုတာကကြတော့လေကွာဒီမှာဗိုက်စာနေပြီဆိုရင်စိတ်ခါကြတော့အဲ့ဒီစားတဲ့ဖက်ကိုပဲသွားမှာကွာစားချင်တဲ့ဖက်ကိုပဲသွားမှာဟိုဟင်းတွေးလိုက်ဒီဟင်းတွေးလိုက်ပဲဖြစ်နေမှာကွာပြန်နောက်တစ်ခုကခန္ဓာကိုယ်မှာအားမရှိတဲ့အချိန်ကွာငါတို့ကနေစိတ်ထဲမှာလည်းအားမရှိဘူးဆဲရနဲ့လည်းမလုံနိုင်ဘူးကွာဒီမှာခန္ဓာကိုယ်မှာအားမရှိတဲ့အချိန်အဲ့ဒါတွေကြောင့်တို့တွေကစွန်သုံးတာဟုတ်တယ်အဲ့လိုမျိုးခန္ဓာကိုယ်အားရှိမှလည်းစိတ်ထဲမှာအားရှိမယ်ပြီးတိုင်းတို့တရားအားထုတ်ဖို့ပို့ပြီးတော့အထောက်အကူပြုမယ်ကွာပြန်နောက်တစ်ခုခါကျတော့တို့ကျောင်းထဲမှာနေတယ်ဆိုတာခါကျတော့ကွာကျောင်းမှာနေပြီဆိုကြတဲ့ငါတို့ကောင်တွေကဒီလိုမျိုးမွေတွေပါတွေတားရဲ့တိရစ္ဆာန်တွေလာမှလားဆိုတော့မကြောက်ရတော့ဘူးကွာပြန်နောက်တစ်ခုကချင်းတွေမက်တွေလည်းမလာဘူးကွာအဲကြတော့ကျောင်းတွေမှာတို့တွေကထိုင်မယ်ဆိုရင်တရားပို့ပြီးတော့အာရုံစိုက်နိုင်မယ်တခြားအကြောင်းအောင်တွေးကြရမလို့နဲ့တရားပို့ပြီးတော့အာရုံစိုက်နိုင်မယ်ပြန်နောက်တစ်ခုကကြတော့ဆေးတွေပါတွေသုံးတာခါကြတော့ကွာမင်းကလည်းယောဂဖြစ်နေကွာတရားအားထုတ်လို့မှမရတာတော့ဘာလို့မင်းကိုယ်တိုင်လည်းဖြားတဲ့အချိန်မှာကွာမင်းစာလေးကြက်လို့ရမှာမဟုတ်ကွာမင်းငယ်တော့ကြုံဖို့ရမယ်နေမကောင်းပဲဖြစ်နေမှာဆိုရင်သူတို့တွေကတရားကျင့်လို့မရဘူးကွာအဲကြောင့်မို့သူတို့တွေကဆေးတွေပါတွေကိုသုံးတာသူတို့တွေကသူတို့ရဲ့ခန္ဓာကိုယ်ချစ်လို့တော့မဟုတ်ကွာဒီခန္ဓာကိုယ်ရှိနေမှာသူတို့တွေကတရားအားထုတ်လို့ရမှာဖြစ်တဲ့အတွက်ဒီခန္ဓာကိုယ်ကိုအသုံးပြုလိုက်တာကွာဒီအကြောင်းအရာကိုကမိလင်နာမင်းကြီးမေးလို့ရှင်လားတင်တာမထရလဲဒီနည်းအတိုင်းပဲဖြေခဲ့ဖို့တာရှိတယ်ကွာပြီးရင်အဲ့ဒါဖြေရင်းနဲ့မှာမြတ်စွာဘုရားလည်းဟောခဲ့တာကိုရှင်လားတင်တာမထရတာရကနဲ့ပြောပြတာလေးရှိတယ်မြတ်စွာဘုရားဟောခဲ့တာကကြတော့ကွာဤကိုအနာတပွဲငါရဲ့တပည့်တွေကဆောင်းကုန်တယ်မမမောကြဘူးတဲ့ပြီးရင်ကွာကြီးစွာသောအနာတီးဟုသောဤခန္ဓာကိုယ်၌ကိုးပါသောအပေါက်ရှိ၏ဆိုသောအရေးဖြင့်ဖုံးလွှမ်းထား၏မစင်တို့ဖြင့်ပုတ်သောအနံ့ရှိ၏အထက်မှာအော်တိုယူစီ၏ဆိုပြီးတော့အဲ့လိုတာရကနဲ့ပြတဲ့အချိန်မှာမိလင်နာမင်းကြီးကလည်းသဘောကျပြီးတော့တင်းနဲ့ပတ်ပါတယ်ဆိုတော့ဝင်ခံထားတာရှိတယ်ကွာအဲ့ဒီမြတ်စွာဘုရားလည်းအဲ့လိုမျိုးခေါ်ခဲ့တာရှိတယ်အဲ့တော့ဆိုရင်တော့မင်းသဘောပေါက်မယ်ထင်ပါတယ်ဒီယဟန်တွေကသူတို့မချစ်ဘူးဒါပေမဲ့သူတို့ရဲ့ခန္ဓာကိုယ်ရှိတဲ့အတွက်ကြောင့်သူတို့ရတရားအားထုတ်လို့ရတာဖြစ်တဲ့အတွက်သူတို့ရဲ့ခန္ဓာကိုယ်တေချာလေးပြုစုကြတယ်ကွာသူတို့ရဲ့ခန္ဓာကိုယ်ချစ်လို့တော့မဟုတ်မင်းကအနာကိုတေချာလေးပြုစုတယ်ဘာဖြစ်လို့လဲဆိုရင်မင်းအကျိုးအတွက်ဟုတ်တယ်မလားအနာကိုချစ်လို့တော့မဟုတ်ဘူးကွာအဲ့ဒီသဘောတရားပဲတော့ဆိုရင်တော့မင်းနားလိမ့်မယ်လို့ထင်ပါတယ်